ဆက်လာတော့ကရှယ်တာတွေ့ရပြက်ပြန်အာဘစ်ဖန်သူအရင်ကြိုက်တယ်သူစစပေါ်ကစသူတချင်းကိုချီးဒရော့ဆမိုက်ဂီတာဆိုတဲ့တချင်းလေးကနေပြီးတော့သူအရင်စကြိုက်ခဲ့ရတမီးကတေလာစွီဗီယာတေလာစွီဗီယာမိုင်လီဆာယာစ်ရဲ့သူရဲ့ဘစ်ဖန်ပါလို့ဟုတ်အာသူကကြတူတချင်းဆိုပုံဆိုဟန်ပေါ့နော်ပြီးတော့သူရဲ့ဝဆဆင်မှုအစသူရဲ့ဖက်ရှင်အစပြီးတော့သူစကားပြောပုံအရင်ကြိုက်ပါတယ်လို့အကုန်လုံးပါတမီးက Okay, di tchin leo ngima yee phit de chaung yin ya cha raw tchin sa sa phwin pyo na thong lai de a kha ma ayan chaik de tan sin le ayan chaik de da ma song di na thong bo a chain min ya lai de a kha ma ba no di de pat ka cha raw tche raw a le aw be tchin yee ba be tchin yee ba comment ma pe u ko ko yee ya la phit de twa chaung lo ko yee ywe pyo na le na thong go te bi lo so sa da tu tu le so be me tan sin tuk khu chin tuk khu chin si ya akwe kap le ri pi yo sala the ya ha le ri tuk khu ne tuk khu ma tu ngi u bo no a lo ayan tami twa ayan akhet khe phit de pi yo key chain ne niya ma so lo shin original ma ja ayan kaung ne tu original ma so tha da ro te tat de cho a mya de bo no tami ka ja ro a ri di original ma ja ro harmony le pa de kha ma na taw ya de kha ma ayan kaung ne da ba akhu ka ja ro tami yo pyan mwe phit de twa chaung mo harmony ya ma shi ro a kha ဒီ harmony ထည့်ရနေရမှာတမင်ဘလို့ပြည့်အောင်ဘလို့ဆိုရမလဲဆိုပြီးတော့တချေရောကလည်းတင်ပေးရတမင်ကိုယ်တိုင်ကလည်းဆူတောင်းပြီးတော့စဉ်းစားခဲ့ရပေါ့နော်တော်တော်ကြီးခေါင်းချောက်ခဲ့ရဒီချင်းခဏခဏချင်းရလို့လဲဒီကဆိုလို့ရှင်အတန်တွေတောင်နာသွားရပေါ့နော်အတန်တွေနာတော့ကိုကြင့်တော့ဆူခဲ့တလောက်ဒီကမှာမဆူခဲ့နိုင်တဲ့အတွက်ကြောင့်မလို့စိတ်အရင်နဲ့စိတ်မကောင်းဖြစ်ပါတယ်လို့ဒါမဲ့တမင်ကိုဆက်လက်ပြီးတ
ဒီကနေ့ဒီအခုကရေကနေပြီးတော့အရင်လည်းရင်ခုန်ပါတယ်ဒါပေမဲ့ဒါပြိုင်ဝင်ဖြစ်တဲ့တကြောင်မလို့အစိုးဆုံးအကောင်းဆုံးပျံစင်ထားပါတယ်အကေကိုပဲပြန်ရကိုပဲနေခဲ့ရနေခဲ့ရဆက်လက်ပြီးတော့အကောင်းဆုံးကြိုးစားတော့ပါမယ်ညီမတို့ဆက်လက်ပြီးအပြစ်ပါလို့ပြောချင်ပါတယ်ရှင်ဟုတ်ကျေးဇူးပါကျေးဇူးတင်ပါတယ်